ne sin wu pyo ko kwe chin yeshu anan ya shi di tu yi tun tin che ko gyu sai chin ogou la khun ye tu yi shin lin pya ta mu dutiya mwe chin ko ma khan to tu mi di ga phaya takhi yi naingan do ko ma me ya yohan khan ji tong ange tong takha tyan chinau ru di shin lin pya ta mu a pyo wa ko alun a min lu a cha ba di ကျွန်ုပ် ဒီ မိဘ များ နှင့် အတူ ကျင်းစား ပညာ ရှင် ၏ ရုံးခန်း တွင် ခံနေ ခဲ့ ၍ ကျွန်ုပ် မိခင် ၏ ဆွေးဆွေး ချက် ၏ နောက်ဆုံး အပြေ ကို သူ ပြော ပြ ရန် စောင့် နေ ခဲ့ ကြသည် ဆရာဝန် က မှန် တမ်း ပြင် ပေါ် မှာ အရာ အချို့ ကို ပြသ ပေး ခဲ့ တော် လဲ ဘာ ကို ဆိုလို ဒီ ကို ကျွန်ုပ် တို့ အပြေ ဝါ နားလဲ ချင် ရှိ ပြီ ဟု မသိချာ ခဲ့ ကြပါ အပြန် အလှန် ဆွေးနွေး ပြော ဆို ပြီး ဒီ နောက် ခေတ် တော် မိခင် ကို နောက်ဆုံး ၌ ကျွန်ုပ် တို့ မိ ခဲ့ ရသည် တို့မှဒီအချိန်ကြီးညကြအောင်မင်းရအောင်မည်လို့ကျွန်တော်တို့ကမေးရဆရာဝန်ကခိတအချိန်ကြီးနဲ့ချောင်းလာကြမြတ်တို့မှဒီကျွန်တော်တို့နဲ့အတူရှိနေသေးပြီကျွန်တော်အံ့ဩမိပါလိမ့်မယ်ဟုတ်သူဖြေကြားခဲ့ပါသည်သူမှန်ပါသည်အသက်ရှင်ခြင်းနဲ့ပေးခြင်းကိစ္စများတွင်စက်သားမှုမရှိမဖြစ်လိုအကြောင်းဤခက်ခဲသောလမ်းကိုကျွန်တော်ပြန်ရောက်ခဲ့ပါသည် နီကိုရင်ဒီပါရီရှဲနှင့်ဂျိုးရုရဲ့အရာရှိတယောက်ဖြစ်ခဲ့ပါသည်ယောဟန်အခန်းကြီး၃အငယ်၁ထို့ကြောင့်ပြည့်ရတော်ကိုစောင့်ရှောက်ခဲ့၍တွင်တွင်ပေးခဲ့ပါသည်သူ့အဖို့ဩဇာတရားမှုအလွန်ရှိကြောင်းကိုတရိထားမိခဲ့သောကြောင့်ယေရှုကိုလူသိရှင်ကြားလက်မခံမီညအချိန်သူတို့ရေရှုကိုတွေ့ဆုံရန်စိတ်ဆုံးဖြတ်ခဲ့သည် အရှင်ဖျားကိုရိုဒီပြတော်မူသောဤနမိတ်လက္ခဏာတို့ကိုဖျားသခင်၏အခွင့်မရှိရင်အဘယ်သူမှမပြနိုင်ဘူးကိုအကျွန်ုပ်တို့သည်ထောက်၍ကိုရိုဒီဖျားသခင်အထံတော်မှကြွလာတော်မူသောဆရာဖြစ်ကြောင်းကိုသိကြပါသည်စိတ်ဝင်စားစရာကောင်းဒီမှာသူသည်အများကြီးကိုအသုံးပြု၍ပြောခဲ့သောကြောင့်ပညာတတ်သောပညာရှိအုပ်စုနှင့်ဘာသာရေးကောင်းဆောင်များကိုကိုစားပြုခြင်းဖြစ်သည် ယေရှုအားဆရာတော်ဟုခေါ်ဆိုရရင်အခြားစကားနှင့်ပြောရလျှင်လူပေါ်ခိုင်ဖက်တဲ့ဦးအချင်းအပြည့်အမှတ်ပြုခြင်းဖြစ်သည်ပထမညာဆုဖြစ်တွင်အပြန်အလှန်စကားပြောဆိုခြင်း၏ညမှာအတန်ပြောဆိုခြင်းနီကိုဒီအချင်းမွန်ပြောဆိုခြင်းအတွက်ယေရှုထံမှမျှောပင့်ပြောဆိုသည့်စကားများတတိတဒံဖြင့်ပြန်လည်တုံ့ပြန်ခြင်းပါသည် သို့သောယေရှုထံမှမျှော်လင့်ခဲ့သည့်ချူသာဖွယ်ရာစကားများကိုလုံးဝဖျက်ခဲ့၍ဒုတိယမွေးခြင်းကိုမခံတော့သူမိဒီကဖျားသခင်၏နိုင်ငံတော်ကိုမမြင်ရဟုငါအမှန်အကန်ဆိုပြီးသို့သောစကားကိုပြောခဲ့ပါသည်ယေရှုကနီကိုဒီမြတ်ကြီးထက်တမျှသည်ကယ်တင်ခြင်းအတွက်မလုံလောက်ကြောင်းရှင်းပြခဲ့သည်သူသည်မိကဲ့သို့သောသူဖြစ်ကြောင်းစဉ်းစားကြည့်တော်ရန်အံ့ဩဖွယ်ရှင်းပြချက်ဖြစ်ပါသည် နီကိုဒင်ဒီအလွန်ဆိတ်ဆိတ်ထွေးခဲ့သောကြောင့်ဦးဆုံးသူသည်ယေရှုစကားများကိုကိုယ်ကာယမွေးဖွားခြင်းအဖြစ်သူယဉ်ညွှန်းရဲ့အဓိပ္ပာယ်ပြန်ခဲ့သည်ဂျူးလိုမျိုးမဟုတ်သောသူများကအရေးပြားလိချင်းပြုတ်သောအခါဂျူးဘာသာသို့ပြောင်းလဲလာသူဖြစ်၍ဝိညာဉ်ရေးတွင်အသိမွေးဖွားသူဟုသတ်မှတ်ကြသည်ထို့ကြောင့်သူကအဘယ်ကြောင့်ပြန်လဲမွေးဖွားရန်လိုအပ်ပါသမီးသို့သောယေရှုအလွန်ကြည်လင်ပြတ်သားပါသည် နီကိုဒင်ဒီတစုံတစ်ခုလိုအပ်ပါသေးသည်ကျွန်တော်၏ပြည့်ညတ်သောဆောင်းခြင်းသည်ကယ်တင်ခြင်းရရန်အတွက်မလုံလောက်ဟုကျွန်တော်တို့သဘောပေါက်လာသောအခါညစွာသောကျွန်တော်တို့သည်တုန်ထုတ်ကြပါသည်ဂျပန်ပြန်လည်မွေးဖွားရန်ဖြင့်ကျွန်တော်တို့အတွက်သူ၏ဒေခံခြင်းသည်သူ၏နိုင်ငံတော်သူဝင်စားနိုင်ရန်တစ်ခုစီသောနည်းလမ်းပြောင်းကိုလက်ခံရန်ယေရှုကကျွန်တော်တို့ကိုဖိတ်ခေါ်လျက်ရှိပါသည် ဖြစ်ခေါ်ခြင်းကိုကျွန်တော်တို့၏လက်ခံခြင်းသည်အသက်ရှင်ရင်းနှင့်ပေး၏ကိစ္စတစ်ခုဖြစ်ပါသည်